အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးပဲမင်္ဂလာပါဒါကျွန်တော်တို့အခုဒီ England Premier League ပွဲစဉ်တွေရဲ့ဗောလေကျွန်တော်တို့ Super Sunday မှာနှစ်ပွဲခံတာဗောလေတပွဲကတော့ဘုံမောက်ကွင်းမှာ Chelsea နဲ့ဘုံမောက်ပွဲရှိတယ်ဒါ Arsenal နဲ့ဒါတစ်ဖက်က Everton တို့ရဲ့ပွဲရှိတယ်ပွဲကတော့နှစ်ပွဲခံတဲ့ချိန်မှာကျွန်တော်ကတော့ Everton ပေါ့လေဒီပွဲကဒီကွင်းမှာ Arsenal ဟာမနိုင်တာကြာပြီဆိုတော့ဒါကျွန်တော်အနေနဲ့ပထမဆုံးဂျီကူလူစင်ဘက်ကိုလာကြည့်တာဖြစ်ပြီးတော့ဒါ Arsenal အသင်းရဲ့ဒါအထက်ထားနဲ့တကယ်ကိုဆူဆူဝါဖြစ်နေတဲ့မှတ်တမ်းစုကိုခြေဖြတ်ဖို့လာခဲ့တယ်ဒါ Arsenal ကပွဲစလူစင်မှာဒီ test true ကြအနေနဲ့ Gabriel Jesus ကိုမသုံးဘဲ Eddie Nketiah ကိုပွက်ထွက်ပြီးတော့တစ်ဖက်မှာတော့ဒီ Fabio Vieira ကဒီလက်ရှိမှာ Harvard နေရာမှာဝင်တယ်ဒါခန်စစ်ကတော့အပြောင်းလဲမရှိဘဲနဲ့အကုန်လူစုံပါပေမဲ့ဂိုးသမားကတော့ David Raya အပြောင်းလဲကစားတော့တာပေါ့လေ David Raya ဝင်နေဂိုးသမားနေရာမှာအပြောင်းလဲပါတယ် Everton ကတော့ဒါဒီနေ့ပွဲမှာတိုက်စစ်ပိုင်းမှာ back to ပေါ့လေအခု Sanchez ကြီးနဲ့ခေါ်ထားတဲ့ back to ပါတယ်အဲ့နောက်မှာမှဒါသူတို့ဘက်ကတခုရေးကိုထားပြီးတော့မှသူတို့က 4-4-1-1 formation ကစားတယ်ဒါခန်စစ်ကိုပဲအဓိကအသားပေးသွားတာတကယ်တော့ Everton ကတပွဲလုံးမှာခန်စစ်အသားပေးတယ်ခန်စစ်အသားပေးတဲ့ကွင်းလယ်တွေကိုပဲထားတယ်ကစားပုံကလည်းဒီပုံပဲဟိုကျွန်တော်တို့သူတို့ကိုကြည့်ပြီးတော့ဂိုးရသွားနိုင်မလားဆိုတဲ့အနေအထားမျိုးတစ်ခါမှမရှိခဲ့ဘူးဒါအခုဂျာအာစနယ်တင်းရဲ့ coach ပေါ့လေဒါအာစနယ်တင်းရဲ့ coach ပဲသူတို့ကစားတဲ့ပုံစံကိုကြည့်လို့ရှင်ကတော်တော်ကိုရှုံတိုက်တင်းကတကယ်ပြောတာသူတို့ရဲ့ကစားတဲ့အဆင့်တန်းတော်တော်လေးအားနေတယ်ဗျာဒါကြောင့်လေဟိုဘာကြောင့်တန်းသိဆုံးမှာရုံးကန်ရလဲဆိုတော့တိတာတယ်ကစားဟန်ကဘာမှမရှိဘူးအာစနယ်ကဒီဘွဲကိုဒါပွဲအဖြစ်ဘလို့ပိုင်ဆိုင်မှုဆိုတာဒါ56ဒါဒီနေ့ရာသီတုန်းကသူတို့က away from home မှာလေအများဆုံး percentage 76% ရတယ်56ရာကတော့တော်တော်များတဲ့ဂိတ်ကနန်းပဲအဲ့ဂိတ်ကနန်းနဲ့ဘလုံးပိုင်ဆိုင်ထားပြီးတော့တောက်လျှောက်ဖိထားတယ် chance တွေ create လုပ်နေလားဆိုကျွန်တော်ဘာမှမလုပ်နိုင်ဘူးတပွဲလုံးမှာ Arsenal က clear cut chance က maybe အနိုင်ကိုသွင်းသွားတဲ့ဂိုးကလွှဲရင်ကြာရီက total အပြင်က half chance ကြီးပဲရှိတယ်တစ်လုံးလောက်ပဲရှိတယ် Martin Odegaard ကတစ်လုံးကန်ရတယ် Fabio Vieira ကတစ်လုံးကန်တယ်ဒါလောက်ပဲကျွန်တော်ဒီကတော့ Jordan Pickford ကိုကျွန်တော်တို့ half chance ဆိုတော့အဲ့လိုချိန်ချောက်မှုမရှိဘူးဒါဗိမဲ့တကယ်တမ်းရတဲ့ clinical movement ရတဲ့အချိန်အခွင့်အရေးရတဲ့အချိန်မှာအဆုံးသတ်ပေးကြတာကလည်းဒီဘွဲအဆုံးဖြတ်ဖြစ်သွားတယ်ဆိုတော့အစိုးရတဲ့က Gabriel Martinelli ကဒါ injury မဖြစ်ခင်မှာသူဥဆောင်ကိုတကူသွင်းလိုက်သေးတယ်အဲ့လုံက16မိနစ်မှာဒီကိုလွတ်ထွက်သွားတဲ့အလုံးပေါ့လေအဲ့ဒါလေဒီဘယ်တောင်ပန်းကလွတ်ထွက်သွားတဲ့အလုံးကနေ Martinelli ကလှလပပကန်သွားတယ်ဒီကိုကိုးသွားပြီးတဲ့အချိန်မှာဒါ VAR ပြန်ကြည့်တဲ့အချိန်မှာကန်ဆိုးပြီးတော့ Eddie က offside ဖြစ်သွားလို့ဒါကိုမရပါနဲ့ Arsenal က patient game အဓိကတော့patient game ပေါ့လေဒါ patient game ကိုပဲထားပြီးတော့ Everton ရဲ့အမောက်ကိုဆောင်ဒါပေမဲ့ခတ်တာအင်ရှင်တည်းကလုံးဝမတက်ဘူးနောက်မှပဲစုပြုတ်ပေးပြီးတော့ဒါပြောရင်တော့ဗျာ 4-4-1-1 ဆိုပေမဲ့တကယ်တမ်းကျတော့ဒါ6ယောက်လောက်ကိုနောက်မှနေပြီးတော့2ယောက်တခိုးတီတော့မလိုက်တော့တိုက်စစ်မှာ Beto 1ယောက်လောက်ပဲထားတာဒါပေမဲ့ပွဲလုံးမှာ Arsenal က chance တွေရနိုင်မှုတောင်းလျှောက်ကို patient လုပ်တယ်ဒါ truth be ဒုတိယပိုင်းမှာပထမပိုင်းတော့ကဒီ Martinelli နာသွားတဲ့အချိန်မှာ Trossard ဝင်လာတယ် Trossard ဝင်လာတဲ့အချိန်မှာဆက်စားချင်းမှာ तू အဲ့လောက်အံမဝင်သေးဘူးဟိုသူ့ရှိကိုဘောလုံးပေးတဲ့အခါတိုင်းမှာကျွန်တော်တို့ဂိုးရဖို့ကဘာဝိုက်ကအိုဗာလက်ရဲ့ပြီးတော့မှစာကာနဲ့မာတီနီအတွဲကအတူဆလုပ်လေးဒီပေါ့လေဒါပေမဲ့ကွင်းလည်းကတော့ဟိုရိုက်စ်ကတော့တတူကိုကောင်းတာရိုက်စ်ကအာဆယ်တော့တတူကိုကောင်းတယ်တကယ်အရေးကြီးတဲ့တက်ကယ်ဒါပေမဲ့အေဗာတန်ပေးတဲ့တရားထဲမှာကြည့်တဲ့ကြားတော့ဗျဆဲရတော့အမှန်ငန်ဆဲတာဘာလို့ဆိုတော့ဟိုတချို့ပိုင်းတွေမှာကုကသားမတွေချိန်ဆွဲတာဘာညာဘာလို့သူတို့ကပြောတာပေါ့လေဒါဘာဖြစ်ဖြစ်ဒါကျွန်တော်အမြင်တော့ပွဲကဒါ totally control လုပ်နိုင်ခဲ့ပြီးတော့အဆုံးသတ်မှာဒါကိုရတဲ့ရှက်ရှက်ပါပါ chess အမြင်ငယ်လေးကနေအနိုင်ကိုတွင်းသွားတယ်တွင်းသွားတဲ့သူကတော့ဒါလူစားဝင်လာတဲ့ Liam သူဆိုဆိုပဲဒါ69မှာခန်ဆာကာပြီးတာနဲ့ကိုသွားတယ်အဲ့ဒီလုံးကလေတကယ်တော့အစိုးရတဲ့ကအဲ့လိုမျိုးဒေါင်ကန်ပုံကို short ခွန်တာသူတို့လုပ်နေကြပြီ1 2ပေးတယ်1 2ပေးတယ်1 2ပေးတယ်ဘာလို့ဆိုကျွန်တော်တို့ Everton ရဲ့ခံစစ်ကဒီ Tchaikovsky ရောတစ်ဖက်က center back 2ယောက်ပေါ့လေဒီ Broadway လာပါလားဒီ2ယောက်ရှိတယ်ဒီRed White ဆိုတဲ့နှစ်ယောက်သူတို့နှစ်ယောက်ရဲ့ center back အတွဲကတော်တော်ကောင်းတာဗျတော်တော်ကောင်းတယ်လုံးဝကိုမရဘူးဗျဖြတ်ထုတ်မှုကလည်းတော်တော်လေးကောင်းတယ်နောက်ပထမပိုင်းတစ်ပိုင်းတော့မှာရောဒုတိယပိုင်းအခြေတော်တော်များကြီး Maryland ကိုတော်တော်လေးကောင်းတယ်ဖိုးပချန်းကညာပချန်းက Australian နဲ့မဆိုး Australian ကဝါကတ်ထိတဲ့အချိန်မှာ Australian ဘက်ကမဖောက်တာတစ်ခါကျတော့ကျွန်တော်နားမလဲဒါပေမဲ့နောက်ပိုင်းပါ Everton စပြီးတော့ပြိုဆင်းလာတဲ့အချိန်ကစပြီးတော့ Arsenal ကအခုရေးရာရင်နဲ့တကယ်တမ်းအရေးကြီးတဲ့အချိန်ပေါ့လေ69မိနစ်မှာ Saka ရဲ့ short corner ကနေပဲကိုတအနိုင်ကိုရသွားတယ်Leandro Trossard တွင်းသွားတယ်ဒါသူ့ရဲ့ပထမဆုံးတွင်းကိုဖြစ်ပြီးတော့ Arsenal ဟာတကယ်အရေးကြီးတဲ့ပွဲမှာအနိုင်ကိုရသွားတယ်အဲ့တကူတည်းပဲထိတာပေါ့လေနောက်ပိုင်းမှာ Zinchenko ကိုထုတ်ပြီးတော့ Harvard ဝင်လာတယ် Zinchenko ကိုထွက်ပြီးတော့ထုံများစုဝင်လာတယ်ဒါပေမဲ့ဒီနေရာမှာဒီဘာလဲဆိုအထက်တားအနေနဲ့အပြောင်းလဲ David Raya ကိုသုံးတာလဲမှန်တယ်ဗျဘာဖြစ်ဖြစ်ဘိုးသမားကတော့အလှည့်အပြောင်းလေးတော့ရှိမှာပေါ့လေ David Raya သုံးတာမှန်တယ်ဒါအဆုံးသတ်မှာတော့ဒါ performance အဖြစ်ချင်း Jesus ဝင်လာတဲ့အပိုင်းမှာလဲဟိုးတဲ့အပိုင်းမှာမဆိုးဘူးဗျ
ဒါပွဲပြီးကနေမှာဟိုဘက်ကလုံးဝ chance မပြီးအောင်လုပ်တဲ့အပိုင်းကတော်တော်လေးတော့အားကောင်းနေဒါပေမဲ့လည်းကျွန်တော်တို့ထိတက်ပို့ပြီးတော့လေ Manchester City လို့အစင်တန်းကြီးတောင်းလိုအပ်တယ်ဗျာဘာလို့ဆိုကြည့်လိုက် City ကိုကြည့်လိုက် West Ham နဲ့ကစားပွဲပွဲမှာလေသူတို့ဥဆောင်ကိုပေးရသည့်တောင်း pressure တွေကြားမှာ chance တွေမှာ free လို့တာအများကြီးမှာအများကြီးပဲကျွန်တော်တို့မလုပ်နိုင်ဘူးဒါတခုတော့ရှိတာပေါ့လေကိုကအမြဲတမ်းရုပ်ကန်ရတဲ့ Queen မှာဒီလောက်တော့ကစားနိုင်တာတော့လေမစိုးဘူးလို့တော့ပြောလို့ရတဲ့အခြေအနေမျိုးတော့တက်ရောက်တယ်ဘာဖြစ်ဖြစ်ဒါဒီကွဲမှာကျွန်တော်တို့နောက်ဆုံး၅ပွဲမှာ၄ပွဲရှုံး၁ပွဲပဲတည်ကြတဲ့ချိန်ကနေအဆုံးသတ်မှာအဲ့ဒီရလက်ဆိုးကိုဖျက်ပြီးတော့အာစနယ်ကဒါတကယ်ကိုထိုက်တန်တဲ့9ပွဲရပြီးတော့တကယ်ရှာရှာပါပါအခွင့်အရေးလေးကနေလီယန်ဒရိုထရော့ဆော့ရဲ့တလုံးတဲသောအနိုင်ကိုနဲ့နိုင်သွားတယ်ဒါပေမဲ့အစောပိုင်းကန်တဲ့ပွဲမှာတော့ချယ်ဆီပါချယ်ဆီကဘလို့ပြောမလဲလီးပြားကိုတိုင်ကပဲဒီခန်းစစ်ကစားကွက်3တုံးခန်းစစ်3ယောက်စစ်စံကြီးကိုပဲကြိုက်တာလားပွဲထလာတော့ဒက်ဆက်စီရဲ့ခိုးဝဲရဲ့ဒါဒီတရားကိုဆေးပါရေဟိုဘက်ကဂက်ဆူနဲ့ဒါဒီဥဒူပါလေဥကိုချူဘူးဒါခေါနာကလာခေါနာကလာအတင်းကောင်းမှထွက်တယ်ဒါပေမဲ့ချဲစီကိုကြည့်တယ်မမဟိုဟိုပထမပိုင်းမှာဟိုဂျက်ဆင်ကန်လိုက်တဲ့လုံးတိုင်ထိသွားတယ်နောက်ဂူစီကိုကလီယာထုတ်ခါတယ်ပထမပိုင်းမှာတိုင်ထိသွားတဲ့အလုံးမျိုးဟိုကန်ထုတ်လိုက်တယ်ဂူစီပေါ်ကျော်ဖြတ်ထွားတဲ့အလုံးရှိတယ်တလောက်ပဲဘာမှမရှိဘူးအထူးသဖြင့်များကျွန်တော်ကတစ်ခုပဲအားမရတာဘာလဲဆိုတော့ဒီညာတောင်ပံကဂက်ဆူတို့စတာလင်တို့အချိန်ချင်းဘောလုံးထွက်ခွင့်ရပြီးတော့ဆွဲထွက်သွားပြီးတော့မှအေရီးယားတွေကိုချပေးလိုက်တဲ့အလုံးပေါင်းမြောင်များစွာရတာအဲ့လုံးတွေကိုပြအသုံးမချနိုင်ဘူးရှေ့တက်မှာစတာလင်တလုံးကနေလူထိတယ်အဲ့လိုမျိုးနဲ့ပဲအခုကချယ်ဆီကပါလဲဆိုကစားဟန်ကဘိုးရင်းဖုတ်ဘောဖြစ်နေတယ်ဖိထားတယ်ဘောလုံးကင်ထားတယ်ဒါပဲ65%ကတော့ရတယ်ဘောလုံးပါစန်တွေ chance ကအင်ရှင်ကအင်ရှင်နဲ့သူနဲ့တိတ်မကွာဘူးသူမကွာကိုမကွာပဲဘုံဘောက်ကโอ้บลูบอมนี่บามาอะหลอกจีอเสิทธิ์ชื่อได้อเต็มหมดตะแกซวยจรบูมอกก็ปိတ်กันได้อเต็มนะแต่เชซี่อ่ะบามาแชสครีนไม่หลุดไหนแม้เนี่ยดีซิมเปิ้ลเว้ยบลูพาสดาเว้ยดาเฉยไหนมาดาเว้ยสออะห่าก็เลยเชซี่เนี่ยพยายามนะเว้ยกูดุติยาไปมาสอเปียเชซี่อ่ะอเปียงเล่ดิวินลาเลยเปียดา63มาดีโมดริซโซเลยเปียอะหลอกจีไม่ซ้นเปียจรโมดริซจีอ่ะดาเปียดีซามาก็เลยยูโรตั้นเตียไปอ่ะไปมั้ยบาริโลอัดเนี่ยมันไม่ตู้จีอ่ะตู้ซาจรโดဒီခိုးဖမဝင်လာတယ်နောက် living core နေရာမှာချေးဝဲဝင်လာတယ်ဘာမှထူးခြားမလို့နောက်ဆုံးကျွန်တော်ပြောချင်တာကဗျာ81မှာအန်ဆိုနီယာမှာမေဆန်ဝင်လာတယ်ဗျာမက်ဆန်ဝင်ကျွန်တော်ပြောချင်တာကကိုကရှုံးနေပြီရှုံးတာမို့တေးကြနေပြီလားမဖြစ်မနေအနိုင်ယူရမယ့်အချိန်မှာကိုကဘောလုံးအေးစီးစီးပုတ်နေဆိုလုံးဝဟိုလောပြီးတော့ pressure ပေးပြီးတော့ဟိုဂိုးရနိုင်ဖို့အတွက် area တွေကို cross ထောင်တာပဲဖြစ်ဖြစ်ဒါတိုက်တာပဲဖြစ်အဲ့လိုမရှိဘူး simple passing ပဲပေးပြီးတော့ဒါပဲဒီတိုင်းပဲအာတကယ်ပြောတာချက်စီးနေတယ်အခုဒါပူချီတီနိုဒါဟိုဘယ်လိုပြောမလဲဆိုတော့ဒါမင်းနေမေးကိုထုတ်ရတော့မင်းတပွဲလည်းမဟုတ်ဘူးတော့ပြောချင်တာကအတင်းတစ်လူတစ်ကစားမတစ် management တစ်လူရတစ်လို့လက်ခံလို့ရပါမယ်ချက်စီးကစားပုံကကျွန်တော်တို့ဘာလို့ဆိုကျွန်တော် evident ကွင်းထဲမှာဗျာချက်စီးပွဲပြရတယ်ဗျာပွဲတော့ကျွန်တော်ကြည့်တာကြည့်ရတာဟာချက်စီးပုံအားရမှုလုံးဝမရှိဘူးဒါလုံးဝမရှိဘူးတော့တကယ်ဆိုရင်ဘုံမောက်ကဘာမှကောင်းတာမဟုတ်တနေ့ထော်တန်ကစားတော့ကြည့်လေအေးစစ်စစ်ပဲ simple pass နဲ့ပဲ area အလေကျိုးကဖောက်သွားတယ်ဥကချက်စီးက creative ပိုင်းမှာလေအားနေတောင်ပံတွေကလေတကအစောပိုင်းတွေမှာရတာတဲ့ chance ကြီးတောင်ပံတွေကလေ half chance ကြီးဒီ area တွေကိုချပေးလိုက်တဲ့အလုံးတွေကြာကျွန်တော်တို့ gaston နဲ့ star တွေရတာခဏခဏရတယ်အဲ့ပါလေလုံးဝဘာမှမလုပ်ရဘူးကျွန်တော်ထင်တော့ chelsea အနေနဲ့ဒါ striker option တယောက်ဝယ်ဝယ်ရမယ်ဒါအခုလက်ရှိမှာကျွန်တော်အမြင်ပေါ့လေ chelsea ကတော်တော်ဖူးဝဖြစ်သွားတယ်ဒီဘက်ကိုကြည့်ပြီးတော့ဒါ chelsea လည်းခွေးပေါ့ဟုတ်အခုကပိုချီတီနိုတင်းကဘောလုံးကြီးကင်ထားတာဘောလုံးကတော့ကင်တယ် special ကင်တယ်ဒါပေမဲ့ဘောလုံးကင်ထားတာပဲရှိတယ်ဘာမှမလုပ်ပြနိုင်ဘူးအခုကတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်အခုဆိုရင်ကြည့်အခုဒီပွဲတင်ကြကြောင်ချယ်ဆီကထပ်ပြီးတော့ဒါအခုလက်ရှိမှာတော်တော်အခြေအနေဆိုတော့အခုကျွန်တော်ပရီးမီးယားလီးဂ်ကအခုပွဲစဉ်၅ပြီးပါမန်စီးတီးက၅ပွဲလုံးနိုင်ပြီးတော့15မှတ်ရတဲ့အချိန်မှာစပယ်စ်က13မှတ်ဒါလီဗာပူးက13မှတ်အာစနယ်က13မှတ်ဘရိုက်တန်က12မှတ်ရထားပြီးတော့အခုလောလောဆယ်မှာချယ်ဆီကအခု9မှတ်မန်ယူနိုက်တက်က6မှတ်သူတို့နှစ်ယောက်ကအဆင့်3 13 14မှာရှိတယ်ကိုအများဆုံးတွင်းလာတာတော့အလီဟာလန်ပေါ့လေဒါ9ကိုတွင်းထားပြီးတော့ဖက်ပလိုနက်တိုရဲ့မိုဆာလာရဲ့ကလီဂိုစီဖန်တီးထားတယ်ဒါကတော့စူပါဆန်ဒေးကန်နဲ့ပရီးမီးယားလိပွဲစဉ်တွေနဲ့လန်ဒန်နှစ်သင်းရဲ့ပွဲပေါ့လေဘုံပေါက်ပွဲမှာပြေးကြပြီးတော့ဂရီစမာတော့အာစနယ်ကတကယ်ကိုစိုးဝါနေတဲ့ပူတူကိုအဆုံးသတ်ပြီးတော့နိုင်ပွဲရရှိသွားခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်